ထိုင်းနိုင်ငံလေကျွန်းအမှုနဲ့ပတ်သက်ပြီးတည်တံ့ကြခံနေရတဲ့မြန်မာနိုင်ငံသား2ဦးရဲ့နောက်ဆုံးအယူခံအတွက်မြန်မာဥပဒေရေးရအကြံပေးအဖွဲ့ကအထူးအကြံပြုချက်တွေပေးပို့ထားတယ်လို့သိရပါဗျ။လေကျွန်းအမှုနဲ့တည်တံ့ကြခံနေရတဲ့မြန်မာနိုင်ငံသား2ဦးဖြစ်တဲ့ကိုစော်လင်းနဲ့ကိုဝင်းစော်ထွန်းတို့အတွက်နောက်ဆုံးအဆင့်အဖြစ်ထိုင်းနိုင်ငံရဲ့အမြင့်ဆုံးတရားရုံးဖြစ်တဲ့ဗဟိုတရားရုံးချုပ်ကိုမေလ23ရက်နေ့မတိုင်ခင်အယူခံတက်ဖို့မြန်မာဥပဒေရေးရအကြံပေးအဖွဲ့ကနေစာမျက်နှာ9မျက်နှာရှိတဲ့အထူးအကြံပြုချက်တွေကိုမေလ5ရက်နေ့ကပေးပို့ခဲ့တယ်လို့သိရပါဗျ။အဲ့ဒီအကြံပြုချက်တွေကိုမြန်မာတန်ယုံအထူးအဖွဲ့ကနေထိုင်းရှိနေများကောင်စီကိုတွားရောက်ပေးအပ်ခဲ့ပြီးအကြံပေးအဖွဲ့ကပေးပို့လာတဲ့အချက်တွေနဲ့ထိုင်းရှိနေများကောင်စီကရွေးချယ်ထားတဲ့အချက်တွေကိုစုပေါင်းကာနောက်ဆုံးအယူခံမှာထည့်သွင်းတင်ပြသွားမယ်လို့သိရပါတယ်။မြန်မာဥပဒေရေးရအကြံပေးအဖွဲ့ကပေးပို့ခဲ့တဲ့အကြံပြုချက်တွေမှာအဓိကအနေနဲ့တရားခဏ2ဦးရဲ့ DNA နဲ့တည်ဆုံးသူမှာတွေ့ရှိရတဲ့ DNA တွေမတူညီတဲ့အတွက်တရားခဏအဖြစ်မတင်ပြနိုင်တာကြောင့်အမှုကိုပြန်လည်သုံးသပ်တဲ့နယ်ဆိုတဲ့အချက်တွေပါဝင်တယ်လို့လေကျွန်းအမှုစုံစမ်းစစ်ဆေးရေးကော်မတီဝင်ရှေ့နေဦးအောင်မျိုးတန်းကအခုလိုပြောပါတယ်။အဲ့ဒီအကြံပေးကဒီနောက်ဆုံးတင်တဲ့အခြေခံလွာအတွက်ဗမာပြည်ဥရအကြံပေးအဖွဲ့အကြံပေးချက်တွေကိုပူးပေါင်းပြီးတော့အသုံးချပြီးတော့ရေးကြမှာပါ။ရေးပြီးတော့မှဒီ23ရက်ငါလမထောင်းသက်ခွန်မတိုင်မီမှာအဲအမြင့်ဆုံးတရားရုံးကိုအယူခံတင်မှာပါ။အဲဒီအဓိကချက်ကအန်ဂယ်လို့ပြောတယ်။ခုနကကလေးနှစ်ယောက်ကို DNA တူတဲ့အတိတ်ကမှုဒေခံပြတ်တတ်ပြီးတော့ဒေခံပြီးထားတယ်။သို့တော့တကယ်တမ်းဒီရဲ့ဆန်နာဆိုတဲ့အင်္ဂလိပ်လူသမီးရဲ့ဇာတ်ရဲမှာတွေ့တဲ့ DNA ကလူ၃ယောက်ရဲ့ DNA ဖြစ်တယ်။အဲတော့တကယ်တမ်းဒီကလေးနှစ်ယောက်ရဲ့ DNA မှန်နေချင်းဇာတ်နဲ့ပြောတာ DNA ဟုတ်ပါတယ်။ဒီကံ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 2014ခုနှစ်စက်တင်ဘာလ15ရက်နေ့မှာထိုင်းနိုင်ငံကော့တောင်ကျွန်းလေကျွန်းမှာဗြိတိန်နိုင်ငံသားအမျိုးသမီးတဦးနဲ့အမျိုးသားတဦးအသက်ခံခဲ့ရပြီး2014ခုနှစ်အောက်တိုဘာလ2ရက်နေ့မှာမြန်မာအလုသမားကိုဇော်လင်းနဲ့ကိုဝင်းစော်ထွန်းတို့ဟာထိုင်းနိုင်ငံတွင်တရားမဝင်ဝင်ရောက်မှုနဲ့အဖမ်းခံခဲ့ရပြီးတဲ့နောက်ပစ္စည်းခိုးမှုအဓမ္မပြုကျင့်မှုလူသတ်မှုစတဲ့အမှုတွေနဲ့ထပ်မံဖြည့်ဆွတ်တရားစွဲခံခဲ့ရပြီး2015ခုနှစ်ဒီဇင်ဘာလ24ရက်နေ့မှာကော့စမွေခရိုင်တရားရုံးမှာတည်တံ့ချမှတ်ခံခဲ့ရတာဖြစ်ပါတယ်ထိုင်းနိုင်ငံတောင်ပိုင်းလေကျွန်းလူသတ်မှုနဲ့ပတ်သက်ပြီးဆွဆွဲခံထားရတဲ့မြန်မာနိုင်ငံသား2ဦးကိုစော်လင်းနဲ့ကိုဝင်းစော်ထွန်းတို့ရဲ့အမှုကို2018ခုနှစ်မတ်လ1ရက်နေ့ကအယူခံတရားရုံးမှပယ်ချခဲ့ပြီးရာဇဝတ်တရားရုံးကချမှတ်ခဲ့တဲ့ပြစ်ဒဏ်အတိုင်းဆက်လက်အတည်ပြုခဲ့တယ်လို့သိရပါတယ်။အဲ့ဒီအတွက်အယူခံဝင်မှုနောက်ဆုံးအဆင့်အဖြစ်ရပ်ပေါင်း30အတွင်းထိုင်းနိုင်ငံရဲ့အမြင့်ဆုံးတရားရုံးဖြစ်တဲ့ဗဟိုတရားရုံးချုပ်ကိုဆက်လက်အယူခံဖို့အတွက်ဆောင်ရွက်လျက်ရှိနေပြီးလာမယ့်မေလ23ရက်နေ့မတိုင်ခင်အယူခံတင်သွင်းနိုင်မှုဆောင်ရွက်နေတယ်လို့သိရပါတယ်။